စစ်ကောင်းဆောင်ရွေးကောက်ပွဲကျင်းပဖို့ကြိုးစားနေတယ်လို့မကြပြောပါတယ်ဒီနှစ်ထဲမှာပဲပေါ့နော်ပြည်လုံးကျွတ်တကောင်စင်းကောက်မယ်ကောက်ပြီးလို့ရှင်ရွေးကောက်ပွဲကျင်းပမယ်ဆိုတာမျိုးလည်းသူပြောထားပါတယ်တစ်ဖက်မှာလည်းစစ်သားလိုအပ်ချက်တွေရှိလာတဲ့ဒီစစ်ကောင်စီတက်မှာဒီလူငယ်တွေကိုစစ်မှုမထမ်းမနေရဥပဒေပြထမ်းပြီးတော့ဟိုစစ်မှုထမ်းဖို့ပေါ့နော်စစ်ကောင်စီကကြိုးပမ်းလာတာမျိုးတွေရှိတယ်ဒီတော့ပေါ့နော်စစ်ကောင်ဆောင်ရဲ့ခြေလှမ်းတွေကဒီအတော်အတွင်းပေါ့နော်ဘလို့များရှိလာတယ်လို့ဆရာတို့ရှုမြင်ပါလေရှင်အခုတရုတ်ယူနန်ပြည်နယ်အုပ်ချုပ်မှုရောက်လာပြီးဘင်းအောင်လိုင်းလည်းအခုဆွေးနွေးနေတယ်ရွေးကောက်ပွဲကိုအောင်ပြင်းအောင်တရုတ်ကဝိုင်းကူလိမ့်မယ်ထင်တယ်မင်းအောင်လိုင်းကအခုတစ်လ5,000လုံးနဲ့လူ6,000ရအောင်တစ်နှစ်အတွင်းမှာစုမယ်ဆိုတာနည်းတဲ့အာရုံမျိုးဘူးအဲ့ဒါထိုးစစ်ပြန်စဖို့လုပ်နေတာခန့်စစ်ကနဲ့ထိုးစစ်ပြောင်းဖို့ရွေးကောက်ပွဲကိုအင်းနဲ့အားနဲ့တနက်နဲ့ချင်းလုပ်ပါဒါကြောင့်မလို့ရန်သူဟာ2024မှာရန်သူကအကြီးအကျယ်လှုပ်ရှားမှာတော့သိကြတယ်ကိုစခိုင်းမှာဆိုလည်းအရင်ရက်ဆက်တာပဲသူတို့ရဲ့အမှုရာတွေကတစ်ချက်မှမလျှော့ဘူးတကယ်လို့ပေါ့နော်စစ်ကောင်စီကဥဆောင်ပြီးတော့မြန်မာပြည်တွင်းမှာရွေးကောက်ပွဲကျင်းပမယ်ဆိုရင်တရုတ်အာဆီယံအပါအဝင်ပေါ့နော်ဟိုနိုင်ငံတကာရဲ့လှုပ်ရှားမှုတွေကရောဘလို့အခြေအနေတွေရှိလာနိုင်မှာလဲရှင်ပြည်မကြီးထဲမှာတော့ရွေးကောက်ပွဲကိုဖြစ်အောင်လုပ်လိမ့်အဲ့တော့2024မှာအဲ့ဒီ2025ရွေးကောက်ပွဲဖြစ်နေအောင်အင်းနဲ့အားနဲ့စူးစီးပြီးတော့တရုတ်ကလည်းကူညီပေးသဘောရှိတယ်ဘာလို့တရုတ်ကဗမာဘူဒီမိုကရေစီရသွားမှာကိုတိတ်သဘောမကျဘူးအင်းအားချနေတဲ့အစိုးရမျိုးပဲတရုတ်ကလိုချင်အဲ့ဒါမှသူတို့စကားသူတို့ချီသူတို့လက်လုပ်တယ်ပဲအဲ့လိုအာဆီယံလည်းပဲတရုတ်သဘောပဲအမေရိကန်လည်းသူ့သမရယူကော့ဝဲနဲ့ရှုပ်ချက်တွေခတ်နေလှည့်မကြည့်နိုင်ဒီနေ့ကအဲ့လိုတရုတ်နဲ့တရုတ်ချီနဲ့အာဆီယံနဲ့ယူကော့ပွဲနဲ့သွားပြီးတော့အဲ့ဒီဟာဖြစ်မဖို့တည်းမင်းအောင်လည်းအခုတလလူ5,000နဲ့လူ6,000စုမှနော်စစ်တပ်ကြီးတက်ထထုတ်သူလိုပဲအဲ့ဒါကြီးကိုဘာမှမဟုတ်ပါဘူးကွာဆိုအဲ့လိုလွယ်လွယ်ပြောလို့တော့မရဘူးတနတ်ရှိတယ်ငွေရှိတယ်သူတို့မှအာဏာရှိဆရာပြောလို့ပဲပေါ့နော်ဒါတရုတ်အစိုးရရဲ့လွှမ်းမိုးချုပ်ကိုင်မှုကမြန်မာပြည်တွင်းမှာဆိုရင်အားကောင်းတယ်အခုဆိုရင်ပေါ့နော်ဒါတရုတ်အစိုးရရဲ့ညှိနှိုင်းမှုနဲ့ရှမ်းပြည်နယ်မှာဆိုရင်လည်းဒါတဆယ်နှစ်ဆကွန်ဆစ်စင်ရေးဟာတိုင်းသားလက်နက်ကိုင်ဖွဲ့တွေကပေါ့နော်ဒါအလုံးစုံလက်ခံတာမျိုးမဟုတ်ဘူးဆိုပေမဲ့ငြိမ်ကျသွားတဲ့အခြေအနေမျိုးတွေရှိတယ်ရခိုင်မှာပဲပေါ့နော်တိုက်ပွဲတွေကဆက်ရှိနေတာမျိုးတွေရှိတယ်ဒီတော့ဆိုလိုချင်တာကတော့ပေါ့နော်တိုင်းသားတွေဘက်ကတော့ဒါတရုတ်ရဲ့လွှမ်းမိုးမှုကိုဒီနှစ်အတွင်းမှာပေါ့နော်ထိုးဖောက်နိုင်မဲ့အလားအလာရောရှိနိုင်လာဒီပိုင်းမှာရောဘယ်လိုများမြင်ပါလဲရှင်ကြရားလွတ်မြောက်သွားမယ်ဒါမလို့ကြရားခွဲထွက်မသွားဘူးတေးကြတယ်ဘဲပြီနေမှခွဲမထွက်ဘူးစစ်အာဏာရှင်မပြုတ်ဖဲနဲ့သူတို့လည်းမလုံခြုံဘူးဒါကြောင့်မလို့သူတို့ဆရာတို့နဲ့ခွဲထွက်မသွားဘူးချင်းလွတ်မြောက်မယ် KIA လွတ်မြောက်လာမယ်အများကြီးကရင်ပိုးပြီးတော့လွတ်မြောက်လာမယ်ရခိုင်ပိုးလွတ်မြောက်လာသို့တော့ဘာပြီလို့ရခိုင်ကကိုဆက်အောင်မြင်နေမှုတွေစက်တိုက်ရပြီးတော့ရခိုင်စစ်မျက်နှာပွင့်နေလေဆိုတရုတ်ကအိန္ဒိယကိုထိန်းရင်လို့ AU မြောက်ပြီးလားအိန္ဒိယကကရတန်းနေပြီးတော့စစ်တွေကိုဖောက်ပြီးတော့ပိုဖောက်ထွက်မှာဆိုလို့တရုတ်ကသူနဲ့အပြိုင်ဖြစ်မှာဆိုလို့အိန္ဒိယကိုသတ်တာ AU အောင်မြင်မှုတွေလောက်ဝိုက်တိုက်ပေးနေတာဒီကကရတန်းမြစ်ကြီးကို AU ဆိုးမိုးထားပြီးတော့ထိန်းထားနိုင်ပြီဆိုရင်ရခိုင်ပြည်နယ်တစ်ခုလုံးကိုမဟုတ်စစ်တွေလောက်သိမ့်ပြီးပြီးပြီးဟိုဘက်ကိုသိမ့်နိုင်မှုတော်တော်ခက်သွားပြီဟိုဘက်ကကြောက်ဖို့ကြတော့တရုတ်စီးပွားရေးရှိသွားပြီအဲ့ကြောက်ဖြူတော့သိမ့်မှုလို့ဆိုရတရုတ်ကခွင့်ပြုမှာမဟုတ်ဘူးဒါမှလို့စစ်တွေလောက်သိမ့်မှုလောက်အထိအဲ့လောက်အထိမြောက်ပိုင်းတစ်ခုလုံးသိမ့်မှုတော့တရုတ်ကခွင့်ပြုပဲဘာလို့ကရဒန်မြစ်ကိုကဖောက်ပြီးဟိုဘက်ကိုဝင်လာမှာဆိုလို့စစ်တွေစိတ်ကန်းကနေဝင်လာမှာဆိုလို့အဲ့တော့စစ်တွေလောက်အထိကို AO pass ပေးလိုက်မှာကျန်တဲ့ပြည်နယ်တွေကျန်တဲ့အဖွဲ့တွေကတော့မင်းတို့လည်းရတန်တလောက်ရပြီအဲ့ဒီမှာခိုင်မာအောင်လို့မင်းတို့ထိုးစစ်တွေပါတယ်ထက်စင်မှုကတော့ငါမထောက်ခံဘူးလို့ပြောမှတေးကြတယ်ဘာလို့ဆိုသူတို့လည်းတော်တော်များများရသွားပြီအခုရခိုင်ကလည်းပဲစစ်တွေတော့တင်ပြီးရက်တော့မှာဒီဘက်ကလူတွေကလည်းပဲအခုမင်းတို့နယ်မြေကိုသာခိုင်မာအောင်လုပ်ပြီးပြောပြီးရောရင်သူတို့လည်းပဲတိတ်သိမ့်မှုပေးလိုက်မယ်တစ်ဖက်ကြတော့လည်းပဲမင်းအောင်လိုင်းတို့ကိုတရုတ်ကလာတွေ့နေပြီးအဲ2025ရွေးကောက်ပွဲဖြစ်အောင်အတင်းလုပ်ခိုင်းမှာသူတို့ကလည်းငါတို့လည်းဝိုင်းကူညီမယ်ဆိုပြီးအဲ့ဒီအပေါက်ကထွက်ခိုင်းမှာအခုလိုအချိန်ပေးပြီးဖြစ်ပေးတဲ့ဒရက်ဆရာဦးချင်းမြင့်အောင် RFA ကကျေးဇူးတင်ပါတယ်ရှင်